मिंगला बाशे प्याद के ने नेसी अच्छे युचें पे सेवने गो नोचा से दो टने टलां सी से मा जोसु वारेशे अक्टूबाला सकुने यानी तमाटियाहु वेलो मयाऊने तो टंजान कहीं नसेतो उन्हें नसेतो प्याद के ये तमाटियाहु कहीं युयाशिया ना अपोका बियां शिबादी เปดุตอโพกะผิดไปจนรุติทุอยากูปิสัยยันสันดาชิเตมาติตมะเตียโกยาชิตอคามาเลจนรุเล่มลุตเตมาจนรุติตมะจันซาอุมยานิคริยันซาปิมยากูเวบิเปญเมยองยะบาหุอิจันไบกูไดยะอะเนเปญยันมะหุบาตมะเตียโกเวยุจิอิสุลุยินอะเตเปมา ပြားခင်ဤနည်းဥပဒေတမျာကိုနားလည်သဘောပေါက်ရန်အဖိုးကပေးခြင်းကိုဆိုလိုသည်၎င်းသည်တယောက်တော်သူဤမိသားစုမှရန်လိုခြင်းအလောက်ကန်ဆုံးရှုံးခြင်းဘာသာရေးထုံးဖွဲ့များမှခွဲထွက်ခြင်းငွေကြေးဆုံးရှုံးခြင်းတို့မဟုတ်ကိုယ်ခန္ဓာညင်ပန်းနှိမ့်ဆက်ခြင်းစသောပိဿမှုများဖြစ်နိုင်သည်တမတရားကိုရောင်းခြင်းအသိပ္ပယ်မှာတမတရားကိုအခြားသောအရာများနှင့် Church in the house ဆောက်တွင်ဤသို့ရေးသားထားပါသည်ပေါ်ပေါ်တန်တန်ရပြီးပေါ်ပေါ်တန်တန်ပြောက်ွယ်သွားခြင်းသည်လူသဘောတဘာဝ၏ဓမ္မတာတရားတစ်ခုဖြစ်ပါသည် ကိုယ်ကံကြမ္မာကြောင့်ဖြစ်စေသို့မဟုတ်ကိုယ်ယုံကြည်ခြင်းကြောင့်ဖြစ်စေစနုပ်တို့သည်ခက်ခက်ခဲခဲရသောအရာကိုလက်မလွတ်ဘဲဆွဲကင်ကြသည်ပြတနာသို့မဟုတ်မိမိတို့၏စွန့်စားမှုတစုံတရာမပါဘဲစီးစိမ်ဥစ္စာရသောသူတို့သည်မိမိတို့ရသောအရာကိုတုံးဖြုံးကဆင်းရဲစွာဖြင့်ဘဝနှိကုံချုပ်သူမှာများပါသည်ခက်ခက်ခဲခဲဖြင့်စီးစိမ်ဥစ္စာစီးပူးပြီးမိမိပိုင်ဆိုင်သောအရာများကို တုံးဖြုံးသောသူရှားပါးပါသည်ခရိယံအသက်တာမှာလည်းဤကဲ့သို့ပင်ဖြစ်သည်အခက်ခဲပေါင်းများစွာကိုကြော့ပြတ်၍ချမ်းသာသောနေရာသို့ရောက်ရှိခဲ့လေသူသည်မိမိ၏ကြွယ်ဝသောအမွေဥစ္စာကိုပေါ်ပေါ်နှင့်ပြစ်ထားမိမဟုတ်ပါဟုရွေးဖြစ်ပါသည်ခေအဆက်ဆက်တန့်ရှင်းသူတို့သည်ကျင်းမြောင်းသောတကားသို့ဝင်၍ကျင်းမြောင်းသောလမ်းသို့လျှောက်ရန်မိမိတို့၏မိသားစု ကြောကြမှုနှင့်စီးစိမ်ဥစ္စာများကိုကြောခိုင်းခဲ့ရသည်တမန်တော်ရှင်ပေါလုကဲ့သို့သူတို့သည်ခရစ်တော်ယေရှုဖျားကိုတည်ကြွချင်း၏ထူးမြတ်ခြင်းအတွက်အခြားသောအရာများကိုဆုံးရှုံးခြင်းကဲ့သို့မှတ်ယူသည်သူတို့သည်ရခတ်ကဲ့သို့မိမိတို့၏လူမျိုးများကိုတစ္ဆေဖောက်ကဲ့သို့ဖြစ်တော်လဲယုတ်တုစင်တုများကိုဆွန့်လွတ်ကာယေဟောဝါဖျားသည်စစ်မှန်သောတစုတည်းသောဖျားဖြစ်သည်ဟု ဝန်ခံကြသည်။ဒံယေလကဲ့သို့သူတို့သည်သွေးဆံငတ်နေသောခြင်းသိမ်းများရှိရာတွင်ထဲသို့ပြစ်ချခြင်းခံရတော်လဲတမန်တော်များကိုမယောင်ဘဲသစ္စာရှိစွာယက်တည်ကြသည်။ကျွန်ုပ်တို့သည်အများအားဖြင့်မာတုရစိတ်ဓာတ်ပျောက်ပြတ်သွားသောခိကြီးထဲတွင်နေထိုင်ကြသည်။လူတို့သည်ဆင်းရဲခံရခြင်းထက်မိမိတို့၏ယုံကြည်ခံယူချက်ကိုအခြားယုံကြည်ခံယူချက်များနှင့်အပေးအယူလုပ်ကြသည်။ ပရောဖက်အတန်လည်းမရှိတော့ပါယုံကြည်ခြင်းသည်အားမကြီးတော့ပါတမန်တော်များနှင့်ပတ်သက်ပြီးပြတ်သားစွာယက်တည်မှုများကိုတယူတန်ခြင်းဖြစ်သည်ဟုမှတ်ယူကြသည်လူတို့သည်စည်းလုံးမှုရရှိရေးအတွက်တမန်တော်အခြေခံယုံကြည်ချက်များကိုလက်လွတ်ဆုံးရှုံးရန်စံတရှိကြသည်သူတို့သည်တမန်တော်ကိုရောင်းကာမဝယ်လိုကြပါသို့သောဝတ်ထားသောပန္တာတော်သည်ဟုသော တမန်တော်ကိုတန်ဖိုးထားပြီးမယောင်းလိုပဲ၎င်းကိုဝယ်ယူရရှိရတဲ့အတွက်မိမိတို့၌ရှိသောအရာများကိုယောင်းရန်စိတ်ဆန္ဒရှိသောသူတို့ကိုဖျားသခင်သည်သူ၏တသက်အတွက်အစဉ်အမြဲထားရှိမည်ဖြစ်သည်။ဤစဉ်စဉ်သည်နေ့စဉ်တည်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။အာမင်။